ငယ်တွေကိုဒီလိုမျိုးအာကစားမှာစိတ်ဝင်စားအောင်လှုပ်ပေးတော့ support ပေးရနေပေါ့ကိုယ်လူငယ်တွေကဒီအာကစားစိတ်ဝင်စားတခြားနေရာမှာလမ်းမရောက်မှကြောက်ပြီနော်အဲဒါကြောင့် ဒီနေ့ကတော့ဒါကရင်နှစ်တစ်ကူပွဲနေမှာလက်ဆောင်ပေးမယ် ဟုတ်ကဲ့မင်းအောင်ပါမလား အဲ့ဒီကိုယ်တိုင်အယောင်လာရေးတာပါ ချုပ်ပြီလား ရတယ်ကိုဒါမဲ့ကျွန်တော်ဒီ19ရက်နေ့ကြာလို့ရှိရင်ကကျွန်တော်တို့ဒီတိုင်းသားကျွေးရမှာလမောင်းနဲ့တင်ပွဲလုပ်မယ်အဲ့ဒီမှာအကူကနေပြောတာအိမ်လက်ဆောင်ပေးတာနိုင်တဲ့လူတွေနိုင်တဲ့တန်းပေးမှာတယောက်တစ်ဆယ်အဲ့လို မိုင်းနာနဲ့တယောက်ဆက်တယ် ဒီလိုပါ ဒီတော့ဒါအယောင်တွေဒီမှာကိုယ်တိုင်လာရွေးလိုက်ပြီ အရောင်းရတယ်ကိုတင်ပြရပဲဖြစ် ဘု တယ် လို့စင်ပြီးရယူရတယ်ညီလေး ဟိုကျွန်တော်ဟိုဟာ KG က60ဝန်းကျင်ဆိုတော့ကျွန်တော်ဟဲ့လူကလည်းတေးတယ်အခုလည်းတေးရမယ်ပေါင်ပါလောက်ကို132လောက် အဲရတယ် free site တွေပဲတရားဆိုအယောင်ဆုံးတယ် ဟုတ်ဟဲ့လား အများကြီးပဲရတယ်အယောင်ဆုံး ဟုတ် ခင်ဗျာတို့အနေနဲ့ယူလား ဟုတ်ကဲ့ ဟောဒါကြလို့ညီ ဟုတ်ကဲ့ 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 သူကရန်ဝတ်နာဘာသူစုထားတယ်ကြောင်ပြက်နေတော့လက်ကျူးမှသူတို့ ကဲဒီနေ့ကတော့ဒီမှာအကိုရှိကနေအင်ကြီးတွေရွေးပြီးတော့ပြန်มาပြီဟုတ်အခုအင်ကြီးတွေကိုယ်လည်းလုပ်ပေးပြပုံလေးပြောပေးပါအောင်ကို ဒီရိုးရတယ်လားဒီမှာ ဟုတ်ကရင်အခုအထက်20ပေါ့နော်ဟုတ် ဒီထိုင်ကကျွန်တော်ကဒီအာကစားကိုဟိုစိတ်ဝင်စားတယ်ဟိုဒီလက်မောင်းဝင်စားဟိုတင်နေအာကစားစိတ်ဝင်စားပြီးကျွန်တော်ညီကိုလည်းသူလည်းစိတ်ဝင်စားနေတာတော့လူငယ်တွေကိုဒီလိုမျိုးအာကစားမှာစိတ်ဝင်စားအောင်လှုပ်ပေးတော့ support ပေးရနေပေါ့ကိုယ်လူငယ်တွေကဒီအာကစားစိတ်ဝင်စားတခြားနေရာမှာလမ်းမရောက်မှကြောက်ပြီနော်အဲဒါကြောင့် ဟုတ်ကဲ့ကျေးဇူးပါကိုဟုတ် ဒါပြန်ဝဲကစားသမားနဲ့မဟုတ်တာကျွန်တော်ကလက်ဆောင်ပေးလိုက်တယ် ကျေးဇူးပါကိုဟုတ် ဒီလိုလက်လေးတော့ ရတယ်ကို